KMD Group Limited, Midasu, Dhamma Mee Eain with Saint Jemba Pilo Ati. Mandalay Mew, Dozanala, Nanda Jesuishin, Migani, Dodge Shri, Mutavi. The Mido is KMD Group Limited. Umyoton, Dodge G, Udami, Mawin Dengimo. KMD Group Limited, Yangon Myo E. Amada Dana, Dhamma Dana, Phipsi, Hoja Ado, Kanne Bawa, Alone Lo Aga, Chong Deyade, the Nado. Dinginina, the other way in Kanagu, Shivona, the King, Sinom Yapiai, Mahagruna Gongo, Ayobu, Gadi Ju Paso Ado. One and a banama, Adida, Gatago, Yusu, Buzo, Jimshin, Santinaya. Yogaba Godi, he be a bame, Yangalangarondo, Dido Garani. Kerangado, Loka, Hidaya, Nato, Namoma, Garuni, Gada, Dada. Yonato, Winni, Yam Yazwa, Dadawa, E. Chanda si ba lula daunda gongbong kadabse Nata minya jinshinom yapayadi Kaba godi hibi grigaba ye dwe tincha dubye nole Abe miya ye dwe daida phobya jenga maswanai mado Kalanli adinche dini gaba shijado kalabalo Loga hidaya tata loga I josiva loga Adido gerani osa de chile inga Mita jima dami dani de tazani sunyanyi hu Chedita we ngadwe asu lunkeye no murogo Grondo viyamsi yan yitan joko atuto muyadi psivi Kiran lechim yelo adesong leye nalo se wanguro I bimanyeno. Kedobo adanan jengpamya swa yodo mugaya shalibi. Mahagaruni gadada dewamya yewe dagedu tana chike mahagaruna shimshido mudo. Tada na tada winiyamya swa dadawa I. Chanda si pa lula daun da gong pa un ka de pi Na ta mi nya tu sin dom ya pi ya a Na mo yu di piang biok man gu li o yu Kero yu ju si ku jin di A tu pa we du sin si ma du pi pa si da di Can name Bawa, alone in Lo Aka. Yes, of Yai, so am I. Shunji Lekhan Yare, Purava that went to Rose in Yane. A Chaba that Wara with Yoji Lekhan Yare, Pugum Yaye, Bawa Abo singing Donda Muha, Quebya Chana Mushi. Uramyaswaye Somagaro Tandaya Sura Dabwa Gani Dabwa Khanna Dakhu Gani Vinau Khanna Dakhu Pyaunle Biro Pshipo Nire Pshisi Nirikhu Tandaya Khanna Ngavaye Pshipo Mugu Bawa Lo Eri Khanna Ngabaye Pshipo Lamu Ye Chaudiyagu Share Khama Mimi Kurayin Lokhere Kaumbu Makaumbu Dalim Pshite Kandiyah Dalim Pshite
ကံနဲ့ဘဝဆက်ဆက်ပြီးတော့ကံကဘဝကိုဖန်တီးတဲ့တဘာဝတရားဖြစ်ပြီးတော့ဘဝဆိုတာရလာတယ်ရလက်တစ်ခုပဲဖြစ်တယ်။ဘာနဲ့အလားသဏ္ဍာန်တူတယ်လဲဆိုရင်အလုံးနဲ့လှုပ်အားကနဲ့သွားတူတယ်။အလုံးလှုပ်တဲ့ပုဂ္ဂိုလ်တွေဟာအလုံးလှုပ်ခြင်းကအကြောင်းတရားလှုပ်အားကရခြင်းကအကျိုးတရား။ထို့တူပဲ မိမိတို့ပြုလုပ်နေကြတဲ့ကံတွေကိုဘဝမှာကောင်းတာရောမကောင်းတာရောကောင်းမှုမကောင်းမှုဆိုတဲ့ကံတရားတွေကိုနေ့စဉ်နဲ့အမြပြုလုပ်ဆောင်ရွက်နေကြတယ်။နေ့စဉ်နဲ့အမြအလုပ်လုပ်နေကြတာနဲ့တူတယ်။ဤဘဝရဲ့အချမ်းမဲမှာရလာမဲ့ဘဝဟာလှုပ်အားခရတာနဲ့တူတူပဲ။ကောင်းတဲ့ကံကိုလှုပ်သည့်ပုဂ္ဂိုလ်တွေကကောင်းတဲ့အကျိုးတရားတွေကိုခံစားကြရပြီ။ မကောင်းတာလှုပ်တဲ့ပုဂ္ဂိုလ်တွေကမကောင်းတဲ့အကျိုးတရားကိုခံစားကြရတယ်။ဘုရားမြတ်စွာကယထာကမ္မံဂမိတ္တံတိပုံညပါပပလူပကံ။ဤဘဝကနေထိုဘဝထိုဘဝကနေနောက်တခြားဘဝဒီလိုသွားလာနေခြင်းဟာအဓိကအကြောင်းတရားကတော့ကံပဲ။ကံရဲ့အကျိုးကိုမိတည်ပြီးတော့ ထိုဘဝကိုရောက်ကြရတယ်လို့ဒီလိုမြတ်စွာဘုရားရဲ့အဆုံးအမမှာဒီလိုဆိုထားတယ်။သို့တော့တခြားဘာသာတရားတွေမှာကြတော့လောကနဲ့လူသားတွေနဲ့သရဝါဒီအားလုံးကိုတကုရှင်တူဦးရဲ့ဖန်ဆင်းမှုကြောင့်ဖြစ်ပေါ်လာတယ်လို့ဒီလိုယူဆကြ။အဲ့တော့လှုပ်တဲ့ကံတရားတွေရဲ့အကျိုးကျေးဇူးက အထူးထင်ရှားဖြစ်ပေါ်လာခြင်းမရှိဘူး။ဖရာသခင်ရဲ့ကျေးဇူးတော်ကြောင့်ဘဝတစ်ခုရလာပြီ။နောက်ဘဝဆိုတာလည်းပဲဖရာသခင်ရဲ့အလိုတော်ကြောင့်သာဝရငရဲနဲ့သာဝရကောင်းကင်ဘုံဒီနှလမ်းပဲမိမိတို့လှုပ်အားကအနေနဲ့ရကြမှာလို့ဒီလိုယုံကြည်ကြ။ဘုရားဘာသာဝင်နေအနေနဲ့ကတော့ ဘဝဆိုတာမိမိလှုပ်တဲ့လှုပ်အားကအပေါ်မှာရရှိလာကြတာဖြစ်တယ်။ကံတမာရှိနေသေးသမျှကာလပတ်လုံးကံတရားရှိနေသေးသမျှကာလပတ်လုံးထိုကံတရားနဲ့ဆက်သွယ်ပြီးတော့ဖြစ်ပေါ်နေတဲ့အဝိဇ္ဇာတဏှာဆိုတဲ့ကိလေသာတွေကံနဲ့ပေါင်းပြီးတော့ ဆောင်ရွက်နေသမျှကာလပတ်လုံးဘဝဆိုတာစဉ်ဆက်မပြတ်ဘူး။ဤဘဝကနေထိုဘဝထိုဘဝကနေနောက်တဘဝဆိုတာလို့တန်တရာခင်ကြီးမှာကံကိုပံပိုးနေတဲ့ကိလေသာတွေရှိနေသေးသမျှကာလပတ်လုံးဤဘဝကနေထိုဘဝလှည့်လည်ဖြစ်နေခြင်းဆိုတဲ့အကျိုးကျေးဇူးကိုရနေအောင်ပါပဲ။ဒီကြားထဲမှာ တကုရှင်တို့ဖန်ဆင်းရှင်တို့ဆိုတာမပါဘူး။မိမိရဲ့လှုပ်အားကားကိုမိမိယာကျင်းတာလည်းဖြစ်တယ်။ကံဆိုဒီမှာပရဏအကြောင်းတစ်ခုကိုပြောဆိုခြင်းတာဖြစ်လို့ကံတစ်ခုတည်းနဲ့အလုံးဖြစ်သလားလို့ဆိုတော့ကံတစ်ခုတည်းနဲ့အလုံးမဖြစ်ဘူး။ကံကိုပံပိုးပေးနေတဲ့ကိလေသာဆိုတာရှိတယ်။အဲ့ဒီကိလေသာတွေထဲမှာအဓိကကိလေသာနှစ်ခုကတော့အဝိဇ္ဇာနဲ့တဏှာပဲဖြစ်တယ်။ အဝိဇ္ဇာဆိုတဲ့အမှန်မသိခြင်းကြောင့်တဏှာဆိုတဲ့တွေ့တာမမောခြင်းဟာကံတရားတွေကိုရှင်သန်သွားအောင်ပံ့ပိုးပေးနေတဲ့အရာများတာဖြစ်တယ်။အဝိဇ္ဇာနဲ့တဏှာရဲ့လမ်းညော်ရာကံတရားတွေရဲ့စီမံရာဘုံဘဝဆိုတာဖြစ်ပေါ်ပြီးတော့ဤဘဝကနေထိုဘဝထိုဘဝကနေနောက်ဘဝဒီလိုလှည့်လည်ပြောင်းပြီးတော့ ကံအားလျော်စွာတဏှာဘဝထဲမှာဖြစ်ပေါ်ပြီးတော့နေကြတယ်။ကိလေသာတွေမပယ်နိုင်သေးသမျှမိမိလုံနေတဲ့ကံကြမ္မာတွေဟာကံတရားတွေဟာဘဝတစ်ခုကိုထုတ်လုပ်နေဥမှဖြစ်လို့မြတ်စွာဘုရားရဲ့အဆုံးအမနဲ့အညီကိလေသာတွေကိုဖယ်ရှားလိုက်နိုင်ပြီဆိုရင်ကတော့ကံကြမ္မာတွေဟာဘဝတစ်ခုကိုဖန်တီးပေးနိုင်မှာမဟုတ်တော့ဒါကြောင့်မို့
Kilida nirodi kama nirodo. Kilidari chodama kandiyasura chode. Kandiyachoma pawasura chonyamapsit. Edo Purayasa hojaro mugere kane pawasura. Mibiruye alone lo aga yare ane tam yoda pit. Midi degoshima pawen yemishi vene. Kokorang bulo chenapsit. Mimi Goranga, Bawago, Yingwe, Solution. Bawago, Pandita, Kanjamago. Peshago, Veshi. Kango, Pesha, Legend, Bago, Pesha, I'm Lederson. Always on the Danalo, so that Kilidago, Pesha down. Always on the Danal, Gilidago, Penaima, Kansura, Yasinda, Mapshit. Tajamo, Bawaka Yigo, Pandini Jade. Kilidane kandi nakurega, kilidago pesha jemshe, kandiha pesha vida pshetware. Eri sanine, now so Tawara and Yenda sure, nebam, yoshi nayara pshet. Bawasura goa, pshipone mulu, dilo devi ya, pari pshendira also, kanangava pshipone mube. E kanangava rega, the chubuama. Yokana de mure dapsede, the chubuama, nankana de mure dapsede, the chubuamaro, yokana, nankana, kanangawa lum pini. Tandaya buama, mimiruye, say sandan, a loya aliosa, pomoa, a mu mu yashijar. Erendu can never wa Tandaya ma, tarwari ne sasa bido. Tutu Buago, Yoshi ni Charao. Yes, of the other king, Guram Yaga. Pelu look be the be, Pelu hogger, Ro, Surago, Matajabo. Yes, of Yaga. Tumiasi got the Saint Jabido. Horam Yu Mahobu. Di Kane Bawat Surago. Yes, of Yaha. Deva Seku Nyane. Tamari swan ari, pintin biro, yashilare, deva seku, bayin yane, chibide kama. Tanduari ye can never wabu, some chappi. Ti dive chenide, surago, a shigo, she dine topo, hoja genapsin. Ditema pansin, surama babu. Tarawari ye, lo tomu jump, chip bonide, a jaune, a jew, sensemiada, pite, surago. Yes, of Yaku Reha. Deva Saku Visa Nyan Net Chibido. Sumshak Hoja Jenap Shetipo. Yes, of Yadakin Kuram Yaha. Mimi Tia Bongane Bido. Chini Magone. Sinyadoka Joni Jare. Togudi Bongadi Beku. A Leon Chanje Bido. Deva Saku Nyan Net Chide Kama. Dogri bongari ha, siya dokao, jije, a lu ling, kambiro nija. Doka a yao sumpshi de, ngayebo. Ngayebo ma yao nijare, darawari ha. Chanda duka solo, dasamya mashi, tawara dalesa, siya dokao, sensa mebya, kan nija, re surago, mia. Erigani, darisambo, jilai de kale. There is an ea inya menya karika, dobla karika lusore day. The une de u tapia sato nejare. Dobla karika, anere gongo, ajire gonga, tapia sani re sure. There is an loca ye. Long yo move machine. Say edo karigole. Yes of ya, dream ya. The carpeta bongo chile de kajaro. Nizya Mashi, Sazya Mashi, Nganga Pyapya, Sanzin Ye Ye, Salao Mutte Biyo, Nijhaare, Tarawari Gole, Dwishija. Erlu Dwishiyaare Ka, Deva Sakunyane, Athen Naji Lai, Ngayadari, Ngayakhani Aram Yene, Dreisang Bhundari, Dreisang Bhavama, Lonyo Mu Mashi De, Bhavago, Bhavama, Nitanjaya Rari, Jada Bohama, Sazayan and Nijara, Tarigu Mine Kajara.
ဘယ်လိုအလုပ်တွေလုပ်ခဲ့လို့ဒီဘုံဒီဘဝတွေသူတို့ရောက်လာကြတာလဲဘာကြောင့်ရောက်လာတာလဲလို့အကြောင်းတရားကိုဆင်ញံသုံးသပ်တဲ့အခါမှာအကြောင်းကိုသိတယ်ကာမကာမညာဟာမြတ်စွာဘုရားရဲ့တဏ္ဍာမှာဖြစ်ပေါ်ပြီးတော့လာဒေဝဆက်ခုနဲ့သူတို့ရဲ့ရုပ်ပုံလွာတွေအခြေအနေတွေကိုမြင်ရတဲ့အခါ ဒီဒုက္ခတွေဘာကြောင့်ခံနေရတယ်လဲဆိုတာကိုကြည့်တဲ့အခါသူတို့လုတ်ခဲ့တဲ့ကံကြမ္မာတွေကိုမြတ်စွာဘုရားမြင်ရတယ်အဲ့ဒီမြင်ရတဲ့အတိုင်းပဲလောကသားတွေအကျိုးစီးပွားလုံးကအမှန်တိုင်းအရှိကိုအရှိတိုင်းဟောကြားဆုံးမခြင်းဖြစ်တော့ဘုန်းကြီးတို့တွေဟာခုချိန်မှာဆင်းရဲဒုက္ခတက်တာနေတဲ့လူပုံလူဘဝမှာနားခိုးနေတဲ့အချိန်မှာ ဘုရားမြတ်စွာရဲ့အဆုံးအမကိုမှတ်သားနာယူပြီးတော့ဒုတတွေဟာကံနဲ့ဘဝဆိုးသည်မှာမိမိအလုပ်နဲ့လှုပ်အားခါမျှတာဖြစ်သည့်အတွက်ကြောင့်ဒုလှုပ်နေတဲ့အလုပ်တွေဟာကောင်းတဲ့အလုပ်လားမကောင်းတဲ့အလုပ်လားကုသိုလ်လားအကုသိုလ်လားဆိုတာလှုပ်တဲ့အလုပ်လားမလှုပ်တဲ့အလုပ်လားပြည့်စုံတဲ့အလုပ်လားအပြည့်ကင်းတဲ့အလုပ်လားဆိုတာကိုယ့်ရဲ့နေစဉ်ဘဝတွေမှာဆန်းစစ်ပြီးတော့ဆင်းရဲဒုက္ခမကြ
ဒီညာရှိတဲ့လူ့ဘဝလဲရောက်လာတယ်မြတ်စွာဘုရားရဲ့အဆုံးအမတွေကိုလဲနာယူခွင့်ရကြတယ်တိရှိနားလဲခွင့်ရတိရှိနားလဲပြီးတဲ့အခါမြတ်စွာဘုရားရဲ့အဆုံးအမတိုင်းလိုက်နာကြည်ကြံကြိုးကုပ်အထုတ်ချင်အပြင်ဆင်းရဲဒုက္ခကြုံရတဲ့ပုံဘဝတွေကိုမရောက်နိုင်ဘူးမြတ်စွာဘုရားကတိတိလင်းလင်းဟောကြားထားတယ်ဒီတုတ်တံမှာငါကိုယ်တိုင်ဒီတရားတွေကိုကြည့်ရှုတဲ့အခါမှာဘာကြောင့်လို့ ဒီဘောမောဟကိုရောက်တယ်ဆိုတာငါကိုယ်တိုင်တိလို့ဟောကြားတာဖြစ်တယ်သူတစ်ပါးစီကတဆင့်ကြားပြီးတော့ဟောတာလည်းမဟုတ်ဘူးစာလပေလာကိုဟောတာလည်းမဟုတ်ဘူးကိုယ်တိုင်မျက်မြင်ဒိဋ္ဌကြုံတွေ့တဲ့အရာတွေကိုသာဟောကြားခြင်းဖြစ်တယ်လို့မြတ်စွာဘုရားဒီလိုအမခံပြောကြားထားတာရှိဟုတ်ပြီဒုက္ခရောက်နေကြတဲ့ ငရေတရိစ္ဆာန်ပြိတ္တာဆိုတဲ့ဘုံဘဝတွေရောက်နေကြတဲ့ပုဂ္ဂိုလ်တွေဟာလူပုံလူဘဝတော့ကဘာတွေလှုပ်ခဲ့ကြလို့လဲသူတို့ရဲ့အလုပ်တွေကဘာတွေလဲဘာတွေလှုပ်ခဲ့လို့အခုလို့ဆိုးရွားတဲ့လှုပ်အားကားတွေနဲ့ခံစားနေကြရတယ်လို့ဆိုမြတ်စွာဘုရားကရှင်းပြတယ်ဘာတွေလှုပ်ကြတာတော့လို့ဆိုတဲ့အခါ ဒိဋ္ဌမယတတ္တာငါမြင်နေတဲ့တရားတွေကိုငါကြည့်လိုက်တဲ့အခါတွေ့တယ်ကာယဒုစရိတေနတမန္နာကတာအေးကိုဒီလျောက်လှုပ်တဲ့အလုပ်တွေဟာလဲကောင်းတဲ့အလုပ်ကိုမလုပ်ဘူးတဲ့သူတော်ဘာအသက်ကိုတပ်ဖြတ်ခြင်းဆိုတဲ့အလုပ်ကိုလှုပ်တယ်သူများဥစ္စာမတရားယူခြင်းဆိုတဲ့အလုပ်တွေကိုလှုပ်တယ် သူတော်ဘာသာမယာပြမှားခြင်းဆိုတဲ့အလုပ်တွေကိုလုပ်တယ်ကိုယ်နဲ့ဆိုးွားတဲ့ကိုတိလက်ရောက်လုပ်တဲ့ဇယိုက်ဆိုးတွေကိုပြုတ်လုပ်ကြအဲ့ဒီဇယိုက်ဆိုးတွေကိုပြုတ်လုပ်နေတာကိုငါဘုရားကိုယ်တိုင်တွေ့မြင်ရတယ်ဝစီဒုစရိတေနတမန္နာကတာလောကလူတွေဆိုတာပါဇက်ပါလို့စကားပြောကြတယ် အဲ့ဒီပြောတဲ့စကားတွေဟာလည်းပဲဇယိုက်ဆိုးတွေမပြောသင့်မပြောတတ်တာတွေမကောင်းတဲ့စကားမျိုးတွေကိုပဲပြောလို့ရှိကြတယ်မန္နာကိုမပြောဘူးလိန်ပြောတယ်တုံနဲ့တူသင်ညီညွတ်အစိစအောင်မပြောဘူးခုံတိုက်တယ်လိန်မရင်ကြီးချွတ်တာတဲ့စကားမျိုးကိုမပြောဘူးဆယ်ရီတွိုင်းထွာကြမ်းတမ်းတဲ့စကားမျိုးတွေကိုပြောတယ် တရားနိလန်းကြတဲ့အကျိုးရှိတဲ့စကားမျိုးကိုမပြောဘူးတရားလက်လွတ်အကျိုးမဲ့စကားမျိုးတွေကိုပြောတယ်နှုတ်အနေနဲ့ကလည်းဆောင်စည်းမှုမရှိဘူးဒုစရအကျင့်ဆိုးတွေနဲ့အပြောမျိုးတွေကိုသာပြောလုပ်ခဲ့ကြတယ်အဲ့ဒီပြောတဲ့သတ္တဝါတွေဟာတည်တဲ့အခါဘယ်ရောက်တော့ဆိုရင်ခုနပြောတဲ့ဒုက္ခများတဲ့ဒုက္ခတိဘုံတွေကိုရောက်ရှိပြီးတော့သွားကြတာကိုယ်တိုင်မြင်ရတယ်လို့ဒီလိုမြတ်စွာဘုရားဟော
Manodosri de natamanagada. Say any nega le chile me. Kaune a dui chani mishibu. Say I sorry be chan dui jare. Pari chan duiro. Tumia pisigo, kupisi. Chillo, mu, lobari, tajare. Tumia pisigo, my yachene, lobazori, tajare. Tafetago, Mondi, yon shabi. တေချေပျက်စီးစီလို့တဲ့စိတ်နေသဘောထားတွေနဲ့တွေးတောကြတယ်တောသားတွေနဲ့တဖက်သားတေချေပျက်စီးမှုကိုလိုလားကြတယ်ကံကံကြီးအကျိုးကိုညှင်းပယ်ပြီးတော့ကောင်းတဲ့ကံတရားတွေကိုလှုပ်ဆောင်ခြင်းမရှိမိမိနှစ်သက်ရာကြိုက်ရာပျော်တယ်လို့နေပြီးတော့မကောင်းတဲ့ကံတွေကိုသာပြုလုပ်သွားကြတယ်အဘိဓါပြပါရမိစ္ဆာဒိဋ္ဌိလို့ဆိုတဲ့ မနောတုစေယိတ်သုံးမျိုးနဲ့ကျွလွန်နေကြတဲ့တရဝါတွေဟာတေဆုံးတဲ့အခါမှာဒုက္ခတိဘုံကိုရောက်သွားကြတယ်။ငါဖျားကိုယ်တိုင်တွေ့မြင်ရတယ်လို့ဒေဝဇဂုညံတော်ကြီးနဲ့ကြည့်လိုက်တဲ့အခါကျတယ်ဒီလုတ်တွေလုတ်လို့ဒီဘုံဒီဘွားတွေကိုရောက်သွားကြတယ်ဆိုတာမြတ်စွာဘုရားအတိအလင်းဟောထားတယ်။ဟောနောက်တစ်ခုကဒါရင်လားလို့ဆိုတော့ ထူးခြားတဲ့ပြမှုကြီးတွေကိုလည်းကျူးလွန်ကြတာရှိတယ်။ဘာလဲလို့ဆိုရင်အရိယာနံဥပဝါဒကကိုကျင့်တိလားနဲ့ပြေးဝါကြတဲ့သူတော်ကောင်းတွေသူတော်စင်တွေအရိယာပုဂ္ဂိုလ်တွေဆွဆွဲတယ်။မကောင်းတဲ့အခြေအနေမျိုးရောက်အောင်ပြောတယ်တပုတ်လေလွင့်ပြောတယ်အရိယာသူတော်ကောင်းတွေကိုဆွဆွဲတယ်။အဲ့ဒါလို့ ကိုကျင့်တရားကောင်းတဲ့ပုဂ္ဂိုလ်တွေကိုကိုကျင့်တရားမကောင်းဘူး။တမာရရှိတဲ့ပုဂ္ဂိုလ်တွေကိုမရှိဘူး၊ပညာရှိတဲ့ပုဂ္ဂိုလ်တွေကိုမရှိဘူးဆိုပြီးအရိယာပုဂ္ဂိုလ်တွေကိုသူတို့ရဲ့ဂုံကျေးဇူးတွေကိုဆွဆွဲခဲ့ရပြီးပြတ်လို့ပြတ်စီဆွဆွဲပြောဆိုခဲ့တဲ့ပြစ်မှုတွေကိုကျူးလွန်ခဲ့ကြတယ်။အဲ့ဒီကျူးလွန်တဲ့ပုဂ္ဂိုလ်တွေဟာဒုက္ခတိဘုံကိုရောက်သွားကြတာဆိုတ
ကမ္မတမတာအေးမာယွင်းနဲ့အယူဆတရားကိုမိမိတို့ခံယူထားကြပြီမာယွင်းနဲ့အယူဆဆိုတာဘယ်ဟာကိုဆိုလိုတာလဲလို့ဆိုရင်ကံကံဤအကျိုးကိုညင်းပယ်တာကိုမာယွင်းနဲ့အယူဆလို့ခေါ်တယ်ကုသိုလ်ကံဆိုတာရှိတယ်အကုသိုလ်ကံဆိုတာရှိတယ်လို့မယူဆဘူး ကိုယ်လုတ်အားကိုကိုအတိမတ်မပြုတာကိုလုတ်တာကိုကိုတာဝန်မယူတာရက်စပွန်ဆီဘယ်မဖြစ်တာကိုဆိုလိုတယ်ပေါ့မြတ်စွာဘုရားကကံနဲ့ပတ်သက်ပြီးဟောတာရှိတယ်ယံကမ္မံဂရိတန္တိကလျာဏဝါပါပကံဝါတတကမ္မတဒါယာဒါဘွိတာလောကမှာရှိတဲ့တရားတွေဟာဘယ်သူပဲဖြစ်ဖြစ်ကောင်းတာလုတ်လို့ဆိုတာလုတ်လို့ ကိုယ်လုံးတည်းများကိုယ်နဲ့သာသက်ဆိုင်ကိုယ်ပဲကောင်းတဲ့အမွေဆိုးတဲ့အမွေကိုယ်ပဲခံရမှာကမ္မတကတတ္တာတရားတွေဟာကိုယ်လုံးတာကိုရတယ်ဆိုတာကိုဒီအယူဆတရားကိုညင်းပယ်ထားပြီးတော့နော်ဒီအယူဆတရားကိုညင်းပယ်ပြီးတော့ကိုယ့်ရဲ့ကံကိုမျက်ွယ်ထားပြီးဖရာသခင်ရဲ့အလိုတော်ကြားလို့ဆိုတဲ့အတွေးတွေနဲ့ ကံကံဤအကျိုးကိုညင်းပယ်ပြီးတော့ထားလို့ရှင်မာယွင်းနဲ့အမြင်တစ်ခုအနေနဲ့တတ်မှတ်ထားတယ်အဲ့ဒီမာယွင်းနဲ့အမြင်ရှိတဲ့ပုဂ္ဂိုလ်ဟာမာယွင်းနဲ့အမြင်ကိုအခြေခံပြီးတော့ဘာတွေလုပ်လဲပြောဆိုတယ်ကြံစည်တယ်ကိုယ်ဒီလက်ရောက်လုပ်တယ်ဆိုတဲ့အလုပ်တွေအမြင်မှားတစ်ခုကိုအခြေခံထားပြီးတော့လုပ်သမျှတွေဟာဘာနဲ့ဥပမာတူတော့ဆိုရင် အမြင်ကမမှန်ဘူးဆိုရင်သူလုံးသမ्याတွေဟာအမားတွေကြီးပဲဖြစ်တတ်တယ်ပေါ့ဆိုပါစို့ဖရာသခင်ကိုပူဇော်ဖို့ဆိုပြီးတော့တရားတွေကိုတတ်ပြီးတော့ပူဇော်လို့ရှိရင်အေးဆက်ခရိဖိုက်လုပ်တယ်ဖရာမပွင့်ခင်ကအိန္ဒိယနိုင်ငံမှာဆက်ခရိဖိုက်လုပ်တယ်တခြားနိုင်ငံတွေမှာရောလောကလူသားတွေဟာတရားတွေကိုတတ်ပြီးတော့ရင့်နှက်ပူဇော်တယ်ဆိုတဲ့အလေးထားကြီးရှိ အဲ့ဒီတရားတွေတတ်ပြီးရင့်နှက်ပူဇော်ခြင်းဖြင့်
ตะโกษิญนี่จิตนับพี่รอก้าวอยู่ฉันตาฤาได้หลุดีโลม้ายื้นเนี่ยอเมญนี่โกขันอยู่ท้าพี่รอไอ้ขันอยู่เจ็ดอันใดโกรีละหยอดจุ๋นหมู่ฤาနှုတ်ဖြင့်ပြောဆိုမှုฤาစိတ်แท้ก็จั่นด้วยหมู่ฤาဆိုတော့กันเตยฤาကိုဆောင်ရွက်ပြုလုပ်จ้ะအဲ့ဒါလို့ม้ายื้นเนี่ยအလုတ်တစ်ခုကိုม้ายื้นเนี่ยအမြင်ကိုအခြေခံထားလို့ရှင်ရ ပြောသည်များလဲအမှားဖြစ်တယ်လုံးသည်များလဲအမှားဖြစ်တယ်စိတ်ကူးသည်များလဲအမှားဖြစ်တယ်ဟာနဲ့ဥပမာတူတယ်လို့ဆိုလို့ရှင်ဓမ္မစိတ်လေးဆိုတာဆိုဓမ္မပင်ကတီးလာတဲ့ဓမ္မစိတ်လေးဟာအခါတ္တရှိတာဖြစ်တယ်အခါမျိုးစိတ်ဖြစ်တယ်အဲ့ဒီအခါမျိုးစိတ်ဖြစ်တဲ့ဓမ္မစိတ်လေးကိုမြေပေါ်ချပြီးတော့စိုက်လိုက်စိုက်လိုက်တဲ့အခါမှာ မြေစီရေစီအမြင့်ကနေပြီးတော့မြေစီကိုစုပ်ယူတယ်ရေစီတွေကိုစုပ်ယူတယ်သူစုပ်ယူတဲ့မြေစီရေစီတွေကအခါမဟုတ်ဘူးသို့တော့သူစုပ်ယူလိုက်တာနဲ့တပြိုင်နက်မြေစီရေစီတွေကအကုန်အခါဖြစ်သွားအချိုမျိုးဖြစ်တဲ့တရက်စီကနေပေါက်လာတဲ့တရက်ပင်ကတရက်မြစ်ကနေပြီးတော့စုပ်ယူတဲ့မြေစီရေစီကြတော့အချိုမျိုးဖြစ်ပြီးတော့ ဓမ္မစိတ်ကပေါက်လာတဲ့ဓမ္မပင်ကစုပ်ယူတဲ့မြေစီရေစီဟာတမြေတည်းတရေတည်းပဲဖြစ်တော်လဲဓမ္မပင်ကြတော့အကုန်လုံးဟာအခါကြီးပဲဖြစ်သွားတယ်မျိုးစိတ်မတူသည့်အတွက်ကြောင့်ဒီမြေဒီရေပဲဖြစ်တော်လဲဓမ္မကြတော့အခါဖြစ်ပြီးတော့တရက်ကြတော့အချိုမျိုးဖြစ်ရမှာဖြစ်လို့လဲမှားရင်းနဲ့အယူဆအခြေခံထားလို့ မှန်တဲ့အယူဆကိုအခြေခံလို့ရှိရင်ပြောသည်များလုပ်သည်များတွေလည်းအကုန်အမှန်ဖြစ်တယ်ပေါ့ဒါကြောင့်မို့လို့မှားရင်းနဲ့အယူဆတစ်ခုကိုအခြေခံပြီးတော့ပြောသည်များဆိုသည်များတွေဟာတမာမျိုးတမာပင်ကစုပ်ယူတဲ့မြေစီရေစီတွေဟာအခါသာဖြစ်တယ်လို့မှားရင်းနဲ့အမြင်ရှိတဲ့ပုဂ္ဂိုလ်တယောက်ရဲ့လောက်ရက်တွေပြောဆိုမှုတွေအတွေ့အကြံတွေဟာအကုန်လုံးအမှားတွေကြီးပဲဖြစ်တတ်တယ်ဒီလိုဆို အဲ့ဒါလို့မိစ္ဆာယူဝါဒရှိပြီးတော့မှားရွဲ့နဲ့လုပ်ရတယ်သို့တော်မှားရွဲ့နဲ့လုပ်ရတယ်ကိုလုပ်နေတော်လဲမှန်နဲ့အလုပ်လို့ထင်ပြီးတော့လုပ်တာမှန်မှန်သိရင်တော့လုံးဝမဟုတ်ဘူးကုသိုလ်ရတယ်ထင်ပြီးတော့လုပ်တယ်ကောင်းတယ်ထင်ပြီးတော့လုပ်တယ်အကျိုးရှိမယ်ကောင်းကျိုးချမ်းသာတွေရနိုင်တယ်ဆိုတဲ့အယူဆနဲ့လုပ်တာပဲအဲ့ဒါလို့လုပ်ပေမဲ့ မမကံမှုဆိုလို့ရှိရင်သူလုံးသမ्या အလုပ်တွေဟာအဆိုးဘက်ကိုရောက်သွားဒီလို့ဆိုတာပေါ့ဒါကြောင့်မို့မြတ်စွာဘုရားသခင်ကိုရောမြတ်ကဒိဋ္ဌာမယတ္တကာယဒုစရိတေနတမနာကတာဒုစရိုက်ဆိုးတွေရှိတဲ့တရားတွေကိုငါကိုယ်တိုင်တွေ့ရတယ်အရိယသူတော်စင်တွေကိုဆွဆွဲကဲရတတ်တဲ့ပုဂ္ဂိုလ်တွေမိစ္ဆာအယူဝါဒကိုအခြေခံပြီးတော့မမယင်ယင် ပြုလို့ပြောဆိုတဲ့ပုဂ္ဂိုလ်တွေငါကိုယ်တိုင်တွေ့ရအဲ့ဒီပုဂ္ဂိုလ်တွေဟာဒီဘဝအဆုံးသတ်သွားလို့နောက်ဘဝရောက်တာနဲ့တပြိုင်နက်နော်ဒုက္ခတိဘုံဘဝကိုရောက်ရှိပြီးတော့သွားကြတယ်ဟောဒီဘဝကုံဆုံးလို့နောက်ဘဝဒုက္ခတိဘုံကိုရောက်ပြီးတော့သွားကြတယ်လို့ဒီလိုဆိုတာပေါ့နော်ဒုက္ခတိဘုံဘဝကိုရောက်တော့ဒါဒိဗ္ဗစက္ခုညာနဲ့သူတို့လုပ်တဲ့ ကံတရားတွေကိုကြည့်ပြီးတော့မြတ်စွာဘုရားဒီဒုက္ခတိဘုံကိုရောက်သွားကြတာဟာသူတို့လုပ်တဲ့အလုအားလျော်စွာဖြစ်ချင်းတာဖြစ်တယ်ဘယ်သူကမှဝင်ပြီးတော့သူတို့ကိုဒီဘဝရောက်စေလို့စီမံဆောင်ရွက်ပေးတာမျိုးမဟုတ်ဘူးတဲ့ကိုလုပ်ရကိုရတာပဲဖြစ်ဒါကြောင့်မို့ကိုယ့်ရဲ့အလုဟာလုပ်အားကားကိုရချင်းပဲဖြစ်တယ် ကံနဲ့ဘဝဆိုတာအလုံးနဲ့လုံအားကပဲဒီလိုပဲဆိုလိုတယ်လို့ဒါကိုပြောတာเนาะအဲ့တော့မြတ်စွာဘုရားကအခုလို့ဖြစ်ပုံနဲ့ပတ်သက်ပြီးတော့ဘာဟောလဲလို့ဆိုမိစ္ဆာမနံပဏိဒါယအေးမှားရွဲ့နဲ့စိတ်တက်စိတ်နေသဘောထားကစပြီးတော့မှားတက်မှားတယ်ဆိုတာကဒီ တဘာဝအစစ်အမှန်နဲ့ဆန့်ကျင်နေတာကိုမှားတယ်လို့ပြောတယ်။ကိုမကြိုက်လို့အမှားမျိုးမဟုတ်ဘူး။နော်အစစ်အမှန်နဲ့
ကိုယ်နဲ့ဘာသာမတူလို့အမှားလို့ပြောတာကိုယ်နဲ့ဘာသာမတူလို့အမှားလို့ပြောတာမဟုတ်ဘူးအစစ်အမှန်ဖြစ်နေတာနဲ့မကိုက်နေတာကိုအမှားလို့ဒီလိုဆိုရမယ်နော်ဖြစ်နေတာနဲ့တဘာဝကြီးနဲ့လောကနဲ့မဖြစ်အဝင်ခွင့်ကြအစစ်အမှန်မဟုတ်တာကိုထင်တာကအနောက်လို့ထင်နေပေမဲ့တကယ်ဖြစ်နေရှိနေတာကအရှိဒီလိုဟာမျိုးပေါ့လွဲမှားနေတဲ့အရာကိုဆုံးလို့ မိစ္ဆာမနံပဏိတယစိတ်ထက်ကိုမှားယွင်းစွာထားတယ်လို့မမှန်မကန်တွေးကြံမမှန်နဲ့အမြင်နေရှိနေမမှန်ကန်နဲ့အမြင်နေရှိတော့ဘာဖြစ်လဲမိစ္ဆာဝါစင်စဘာတိယမှားယွင်းတဲ့စကားတွေပြောတော့တာမမှန်မကန်နဲ့အမြင်အကြံအတွေးရှိတဲ့ပုဂ္ဂိုလ်ဟာမမှန်တဲ့စကားကိုပဲပြောတယ် မမှန်မှုဆိုတာလိန်ပြောတာကိုပြောတာမဟုတ်ဘူးဒီနေရာမှာမမှန်တဲ့စကားဆိုတာဥပမာမေဟောကြီးတို့တွေဘဝရလာတာဟာကံကြောင့်ရလာတယ်လို့ဆိုတာတကယ်ကံကြောင့်ရတယ်ဆိုတာဟာအစစ်အမှန်ဆိုလို့အဲ့ဒါကိုကံကြောင့်ရတာမဟုတ်ဘူးဖန်ဆင်းရှင်ကဖန်ဆင်းလို့ရလာတယ်ဆိုတာဒါမမှန်ဘူးလို့ပြောတာတကယ်လို့သာဖန်ဆင်းရှင်ကဖန်ဆင်းလို့ရလာတာ ဟာတကယ်ဖန်ဆင်းတာဟုတ်တယ်ဆိုရင်ဒါမှန်တယ်လို့ပြောရမှာဟုတ်မှန်တယ်လို့ပြောသို့တော့တကယ်ကြတော့ဖန်ဆင်းရှင်ဆိုတာကဖန်ဆင်းတာမဟုတ်ဘူးမိမိရဲ့လုပ်ရမြတ်တာဖြစ်တယ်ဆိုပါစို့ဘဝတစ်ခုရပြီတော့လူတွေဟာဒီဘဝတွေမဲ့ကြည့်ဒီဘဝတွေမဲ့ကြည့်ပညာသင်ရတယ်ပညာသင်ရတဲ့အခါမှာ တဝိတ္တူအရေးချင်းကြွားကြမှုတော့ရှိတယ်သို့တော့အရေးချင်းတူကြတယ်တယောက်ကကြိုးစားတယ်တယောက်ကမကြိုးစားဘူးကြိုးစားတဲ့ပုဂ္ဂိုလ်ကပညာအရေးချင်းတွေတက်ပြီးဘွယ်ရူးကုန်လို့ရသွားမကြိုးစားတဲ့ပုဂ္ဂိုလ်ကမရဘူးအဲ့ဒီမှာဘယ်သူကိုဒီတရားခံလို့ဆုံးဖြတ်မလဲနော်မကြိုးစားခြင်းဟာအကြောင်းတရားတစ်ခု အောင်မြင်ကြီးပွားခြင်းကလည်းကြိုးစားခြင်းသည်အကြောင်းတရားတစ်ခုပဲအဲ့ဒီကြားထဲမှာမကြိုးစားသူကဘာကြောင့်မကြိုးစားတာတော့ကြိုးစားသူကဘာကြောင့်ကြိုးစားကြိုးစားသူကရတယ်မကြိုးစားသူကမရဘူးဆိုရင်ကြိုးစားမှုမကြိုးစားမှုသည်သူတို့ရဲ့အဓိကအကြောင်းအဲ့ဒီလိုမှန်ကန်တဲ့အကြောင်းကိုကိုယ်တိုင်သိမြင်ပါလျက်တန်းနဲ့အေးမကြိုးစားတာလို့မကြိုးစားလို့မရဘူးလို့မပြောဘဲနဲ့ တကိုးရှင်ရဲ့အလိုဆန္ဒမရှိလို့မရဘူးလို့သွားပြောမယ်ဆိုရင်ဒါအမှားလို့ခေါ်တယ်ကြိုးစားလို့ရတာကိုဘုရားသခင်ရဲ့ကျေးဇူးလို့ပြောရင်လည်းအမှားလို့ပြောအောင်ဘာဖြစ်လို့တော့ဆိုရင်ကိုကြိုးစားလို့ရတယ်လောကမှာဒီတိုင်းပဲလက်တွေ့မျက်မြင်သိနိုင်တဲ့အရာတွေဟာထင်ရှားရှိတယ်အဲ့ဒါလို့လက်တွေ့မျက်မြင်သိနိုင်ပါရဲ့တဲ့နဲ့မသိနိုင်တာကိုသွားအားကိုးနေတာဟာမှားရွေးနေပေါ့ဒါကိုဆိုလို့ရတယ် မိစ္ဆာမနံပဏိတာယမှားရွေးတဲ့စိတ်အတွေးတွေထားပြီးတော့မှားရွေးတဲ့စကားတွေကိုပြောတယ်မမှန်မကန်တွေပြောတယ်မှားရွေးတဲ့စကားတွေကိုပြောတဲ့အခါမိစ္ဆာကမ္မန်နိကတ္တဝါနာအလုတ်လုပ်တော့လဲမှားတယ်သူထင်တဲ့အတိုင်းလုပ်တာမှားရွေးတဲ့အလုပ်တွေပဲလုပ်တယ်လောကမှာမတူညီတဲ့အကြံစီတွေနဲ့မတူညီတဲ့ယုံကြည်ချက်တွေနဲ့ အဲ့ဒါလို့လုံးလုံးတဲ့အခါမှာမတူညီဘူးဆိုတဲ့ကဒီနှစ်ခုမတူညီရင်တစ်ခုကအမှားတစ်ခုကအမှန်ဒီလိုရှိတယ်အဲ့တော့အမှားလုံးမိပြီအမှန်လုံးမိတာနဲ့အမှားလုံးမိတာနှစ်ခုရှိတဲ့တည်းပဲကိုလုံးတဲ့အလုပ်ဟာအမှန်မဟုတ်ဘူးဆိုရင်အမှားပဲဖြစ်တယ်တစ်ခုတော့နှစ်ခုတည်းကတစ်ခုတော့ရွေးချက်အဲ့တော့အမှားကိုလုံးမိပြီဆိုလို့ရှိရင်ဘာဖြစ်လဲ အဲ့ဒီပုဂ္ဂိုလ်ဟာအပ္ပတုတောအပ္ပတုတာပုံညကရောအပ္ပတမေဣဒ္ဓစီဝိတိဒီလောကမှာလူ့ဘဝလူ့တတန်းဆိုတာအမတမတူတောင်းနေအမတမတူတောင်းနေလူ့ဘဝလေးမှာနော်တကယ်စစ်မှန်တဲ့တရားဓမ္မတွေဘောဓုတ္တတာတွေလ ీల ဆီဘူးနိုင်ခြင်းမရှိဘူးလ ీల ဆီဘူးခြင်းမရှိသူအသိပညာမရှိဘူး သူများပြောတာကိုယုံကြည်လက်ခံခေါင်းငြိမ်ရတဲ့အနေအထားကိုကိုယ်တိုင်သိအောင်လုပ်ရ
လက်တွေ့ကြတဲ့အရာဟာကိုယ်ကိုယ်တိုင်သိနိုင်တာလက်တွေ့မဟုတ်တဲ့ဟာကြတူများပြောတာဟုတ်ပဲခေါင်းကြီးရအေးလက်တွေ့သိအောင်မကြိုးစားတဲ့ပုဂ္ဂိုလ်အတိညာကင်းမဲ့တဲ့ပုဂ္ဂိုလ်တွေဟာတူထောင်လာတဲ့အခုဘဝလေးမှာအခုလိုမမရွရွအတွေးခေါ်နေမရွနေအပြောဆိုနေမရွနေလောက်ရတဲ့လုတ်ပြီးတော့ တဘောကအဆုံးသက်သွားပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာဒုတိယဘုံရောက်သွားပြန်။ဘာဖြစ်လို့လဲ။သူ့လှုပ်တာကတွေးတာကအမှားပြောတာကလည်းအမှားလှုပ်တာကလည်းအမှားလို့ဒီလိုဆိုတယ်။တရားဝါဒီကိုတတ်တာကိုကုသိုလ်ရတယ်တတ်ကောင်းတယ်လို့တွေးတာ။တတ်ကောင်းတယ်လို့တွေးပြီးတော့တတ်ကောင်းတယ်လို့လည်းပြောတယ်တတ်လည်းတတ်တယ်ဆိုတော့ လောကရဲ့သဘာဝကိုစဉ်းစားကြည့်ရီအက်ရှင်းဆိုတာရှိတယ်ရီအက်ရှင်းတို့အကိုးတို့ဆိုတာကိုလုတ်တဲ့အတိုင်းပဲတုံ့ပြန်တတ်တယ်ဆိုတဲ့အရာဟာเนาะတပည့်သားရဲ့အသက်ကိုဖြည့်ဆည်းဖြစ်ခြင်းပဲဖြစ်တယ်အဲ့တော့သဘာဝတရားရဲ့ရီအက်ရှင်းပြန်လာပြီဆိုလို့ရှင်ကိုယ့်အသက်ကိုဖြည့်ဆည်းခံရမှာပဲပေါ့ဒါအမတမ်းမှထင်ရှားတယ်ကိုလုတ်တဲ့ အတိုင်းပဲတုံ့ပြန်လာတာဖြစ်တယ်အကောင်းတုံ့ပြန်မှုဆိုတာမရှိဘူးအကိုးတန်လိုပဲမိမိကဆဲရည်တဲ့အတန်ပြောလိုက်လို့ရှင်တုံ့ပြန်လာတဲ့အတန်ကဆဲတဲ့အတန်ပဲဖြစ်မယ်အေးမိမိကကောင်းတဲ့အတန်နဲ့ပြောလိုက်မယ်ဆိုရင်အကိုးကတုံ့ပြန်လာရင်ကောင်းတဲ့အတန်လည်းပဲတုံ့ပြန်လို့ရဆိုတာအကိုးနဲ့အလားတူတူအဆိုးလုပ်ပြီးတော့အကောင်းကိုမျောလင့်ခြင်းဟာအလွန်မိုက်မဲခြင်းပဲဖြစ်တယ် เออได้จังหมดก้าวเนี่ยกัญจมาก้าวเนี่ยอตวยฤตวยอ่ะมั้ยก้าวเนี่ยสกาฤตเปล่ามั้ยก้าวเนี่ยอลุฤตโลอ่ะだเพียงก้าวเนี่ยอตวยสรแล้วเบหาก็เปล่าล่ะก้าวเนี่ยอตวยสรที่มาบรรดุกูมาไม่ถิไข่แต่อตวยก้าวเนี่ยอตวยมีที่ตัตวะภิเศษตัตวะอาลุงอ่ะมีมีบวชมาเปลี่ยนชวนจะบาสิ ခန္ဓာတုံမှာလာတဲ့အတိုင်းပဲเนาะတပ်ပြီးဖတ္တရာနိပတ္တန်တုအာလုံးအကောင်းနေကြီးပဲတွေးကြပါစေတရားအာလုံးရဲ့အကျိုးစီးပွားကိုလိုလားလူတိုင်းလူတိုင်းအစဉ်ပြေကြပါစေကောင်းတာတွေနဲ့တွေးကြပါစေမာကင်စိပပမာကမအဆိုးတွေဟာဘုသူ့ဓမ္မမရောက်ပါစေနဲ့ဟောအလွန်မမြတ်တဲ့ တဖက်သားရဲ့အကျိုးစီးပွားကိုလိုလားတဲ့မေတ္တာစိတ်နဲ့တွေးတယ်အေးမိမိမေတ္တာထားတဲ့သရဝါတွေသရဝါတိုင်းဟာအစဉ်ပြေမှာမဟုတ်ဘူးအစဉ်မပြေတဲ့သရဝါတွေ့ရင်ဘာဖြစ်လဲအစဉ်ရပြဿနာကနေလွတ်ကင်းကြပါစေဆင်းရဲဒုက္ခကလွတ်ကင်းပါစေဒီအခက်ခဲတွေပြေလည်သွားပါစေဆိုတဲ့အကျင့်နာတရားကရုဏာတရားပွားပြီး အစဉ်ပြေလို့ကြီးပွားသွားတဲ့ပုဂ္ဂိုလ်တွေကြတော့เนาะဒီပုဂ္ဂိုလ်တွေကြီးပွားသွားတဲ့အခါမှာကြတော့အေးရထားတဲ့အခွင့်အရေးတွေမဆုံးရှုံးကြပါစေနဲ့ရထားတဲ့အခြေအနေကောင်းတွေခိုင်မြဲကြပါစေဆက်လက်ပြီးတော့ကြီးပွားကြပါစေတိုးတက်ကြပါစေဆိုပြီးတော့မုရိတာပွားမိမိပေါ်မှာမတော်စိတ်ထားနဲ့ စောကားလာတဲ့ပုံကိုယ်တွေကိုလေအေးသီးခံခြင်းခွင့်လွှတ်ခြင်းလို့ဆိုတဲ့ဥပေက္ခတရားမိမိကတပည့်သားတွေပေါ်မှာကုညီဆောင်ရွက်လို့ထိုတပည့်သားကကိုယ်ပေါ်မှာကောင်းတာနဲ့တုံ့ပြန်မလာဘူးဆိုလို့ရှိရင်လေခွင့်လွှတ်သီးခံနိုင်တဲ့အပြုငါဆောင်ရွက်တာငါသူ့အတွက်ငါဆောင်ရွက်တာသူ့စီကဘာတစ်ခုမှငါမမျှော်လင့်ဘူးလို့ဆိုတဲ့ဥပေက္ခ ကိုယ်လုတ်တဲ့အလုတ်တန်လဲကောင်းမကောင်းစိတ်ထဲမှာထားပြီးသူစီကတုံ့ပြန်လာတာကိုတခုမှမမျော်လင့်တာဥပိ္ခာဟောအဲ့ဒါလို့မေတ္တာကရုဏာမုရိတာဥပိ္ခာဆိုတဲ့ဖြမဇူတရားတွေနဲ့အများနဲ့ဆက်ဆံပြီးတော့နေမယ်ဆိုရင်တမ္မာမနံပဏိဒါယကောင်းမြတ်တဲ့စိတ်တွေကိုထားတယ်လို့ခေါ်တာကောင်းမြတ်တဲ့စိတ်တွေကိုထားပြီးတော့ကောင်းမြတ်တဲ့စကားကိုပြောရ ကောင်းမြတ်တဲ့စကားကိုပြောတယ်ပြစ်ကင်းတဲ့စကားကိုပြောတယ်မေတ္တာနဲ့စကားပြောတယ်ကရုဏာနဲ့စကားပြောတယ်မုရိတာနဲ့စကားပြောတယ်
Ubikane, Ragabion. Say gone along on it. A mia poma. D. Fusin it, Satan it, Sassan it. Erelo, Mangane, a dweary in it, dweebido. Bedu poma. Tika in Nina, say Lure, say Meshiven. Miago, Kunijin, Sorari, Lode. Mimi Goranga, to mia, that Dachema, Shangene. To mia, Osa, Kojema, Shangene. Turava Damia, so Rabbi Majima, Shangene. Go, go, send ye, Tanshe, our nere, a chicken, our nere. Eh, Leni, Leviavi, Durava, Juice, Siva, Pepia, our Mlovu. Send ye, Tanshe, our nere, Pawadakuma, send ye, our nere. A beer who the meow, Shangsha, Biro, nere. Muye sewa, yet these are Shangshare. A deep in yari, Jewa, Josare. Oh, come yet, Loti. Let me charge Mimi Kuran. A bure so a bure muria, a gowny jibe. Meta grona murida, ubicaso repjemezo deya, a dinyango, a chicken tambido, gowny zagari pio, gowny loading, look like it, poku. Luwa, ludo, lugon, look, young at the maputa. Luwa says I ain't gowny, yinjid, lay mare, they muri. Mahotari Malofu, Jikin, on Nere, Sure Pokotia. The Pegale, Bodu do Ponyakaro, Bodu dashi on Sibure, Pada ye Bodu da Lumu ye Bodu da Suralu, Logama Tise, a Titin Tiretare Gondia, Lilare, Sibure, Tinure, Madare, Janare, Amanda Mamanebu, Pawama. A jamming bodu daddy who sibu biro. Gone it loaded, madam ya. Loaded. Dana gongu loaded. The pedago kunijin, so that loaded or loaded. Gojin di la gong nere. Di lare, the mari, di lago, cheka miro. Kodana ma sire. The di so that deari, do de laong. The mari so that sik dinye muri. Kai ma laong. A di pinyari, yinjel laong. Lichin Josa Ato de Gaunari loaded or so. Erelu Josa Ato Lu, Dipinya, Yinchen Lare, Pogodia. The Danto Lare Ibuama, Canali, a drink, Gaunari, Lotari, Dreja, the Sone Kajaro, Bego Yauto, Gaunya, Dugidi Bongo Yaude. Oh, can never was a coolu sasata. Tibuama, Mimi loaded. Gandhiyariya. Number one, dread. A chicken gong nipsilla. Tibua loaded gamma ma moody viro. Number one, a chicken gong upset. Tibua ma, a sorry lonely lucian. Number one ma, a sober one ever, John Duya. Era go solo de. Bawa can name bawa. A lonely low arcars. Go loaded low diamond, low arcari, yajam upset. Gauna loaded Boguria, Gauna Bomua, Yaupi, or Magana loaded Boguria, Magana Bomua, Yauja, De Sura. Go loota, go yare the bobe. Era go em, yes of Yaga. Kamataka, Tata, Kamatayada, Kamayoni, Kamabandu, Kamabaditran. Whatever that went to Rosinia, can you jet, chicken, can you jet, Era? Kamataka, Tata, Kanda Lenko by Osa Shide. Kango Yonji de Kango Kuwa Osa Shires are responsible. Loaded the bomb. Palolo Kolota Kuneta Sai Mane Kanso Dima Kodanama Pite Sirena Swan Ao Korabe Sirena Swan Aha Koye Yene Nalonema Pietuaro Eri Mimi Epsia Mimi Kanda Ha Kune Pateta. Tikandeaha, a jobe lucy, Mimi Psia, Kanda ne patabido, jobe mamma, pietemo, Dajamo, Kansuraha, Sirena, Tu Sirena Aliozwa, Homoadima, Chana duca yara, Sidalu, Sieduca yara le, Sila, Kanjama ye pandi, Todo, Kanjamaha, Kandakure pandi the ladoso, Kandakure, Loma Pipu. Muse lead the Zeha. Too a low layout, a bin bout her, Mahogu,
me ne ye ne akuni yama muse lea bimbode. Tuduwe kango akuni beniraro, awaysa ne tana sare, kiditari website. Awaysa sura a mamadi on pongo epitara, a mamadi uso grega, a mati nere lu solore. Awaysa ga a mounchat hadi dreja, magana go countene, a gongo magangutene. မယွင်းနဲ့အမြင်တွေဟာအဝိဇ္ဇာရဲ့ဆွမ်းရည်တတ္တိပဲအမှန်ကိုမမြင်နိုင်ကြဘူးဒါကြောင့်မို့ဒီကနေ့ခေတ်ကမ္ဘာလောကကြီးမှာလူတွေရဲ့ယုံကြည်ချက်တွေကိုယ်ကမှုဘာသာတရားတွေဟာကွဲပြားခြားနားနေခြင်းဟာအဝိဇ္ဇာဆိုတဲ့အမှန်မသိမှုကြောင့်ဖြစ်တာအမှန်သိလာပြီဆိုရင်ကိုယ့်အကိုရွေးချယ်လို့ရအမောင်းထဲမှာစံတဝါဝါသွားနေကြတယ်လို့နော်အတိညာမရှိသည့်အတွက်ကြောင့် ကိုဟာဖြင့်ဟောင်းနုံနုံဒီဟာဖြင့်ဟောင်းနုံနုံဟောဘာသာဖြင့်ကောင်းနုံနုံနဲ့ဆုံးဖြတ်ချက်မကြနိုင်မဲနဲ့ဘာသာအမျိုးမျိုးကိုအားကိုပြီးတော့လုပ်နေကြအဲ့ဒါလို့အားကိုပြီးလုပ်တဲ့အခါကိုရွေးချယ်တဲ့ဘာသာတရားကအမှန်ကိုဟောကြတာဆိုလို့ရှိရင်တော့ကောင်းကျိုးချမ်းသာရနိုင်တယ်ကိုရွေးချယ်တဲ့ဘာသာကအမှားကိုတွန်းပို့တယ်ဆိုရင်ကိုကျိုးနဲ့မှသေးကြတယ်ပေါ့ဒါကြောင့်မို့ ပဲရပဲဖြစ်ဖြစ်ကိုယ့်ရဲ့လုပ်ရပုံမှာမူတည်တယ်အဝိဇ္ဇာဆိုတာဒီအမှန်တရားကိုဖုံးကွဲတာဖြစ်တော့ကြောင့်အဝိဇ္ဇာပျောက်ကင်းအောင်ရော့နှဲသွားအောင်ဘာလို့ကတရားဓမ္မနာယူရတယ်စာပေဖတ်ရှုရတယ်ဘဝမှာအမှတ်တမဲ့မနေဘဲနဲ့ဆင်ញင်စဉ်းစားမှုတွေပြုရတယ်လေ့လာရတယ်စီးပူရတယ်မိမိကိုယ်တိုင်ဆင်ញင်သုံးသပ်ကြည့်ရတယ်လက်တွေးနဲ့ဒီအတွေးနဲ့ စင်ញံသုံးသပ်ပြီးတော့မိမိကိုယ်တိုင်ဆုံးဖြတ်နိုင်အောင်ကြိုးစားအားထုတ်ပါတည်ခြင်းတတ်ခြင်းနဲ့ဆန္ဒရှိပြီဆိုရင်အတိပညာဆိုတာဖြစ်ပေါ်လာတတ်တယ်ဒါကြောင့်မို့လေ့လာခြင်းစီးပူးခြင်းတရားဆိုတာလေးတစ်ခုတည်းတွေမထားဘဲနဲ့လေ့လာခြင်းစီးပူးခြင်းဆိုတဲ့ပညာကိုရအောင်ကြိုးစားအားထုတ်ကြဒါကြောင့်မို့ရသော်ဘုရားသခင်ကိုရောမြတ်ကဒီဆုံးမဩဝါဒပေးတဲ့အခါမှာ ပညာဟာအရေးပါဆုံးပဲဖြစ်တယ်ဘုရားမြတ်စွာဘုရားရဲ့အဆုံးအမတွေကိုသိတဲ့ပညာဟာအရေးပါဆုံးဖြစ်လို့ဘုရားဘာသာမှာတရားဆိုတဲ့ယုံကြည်မှုကအဓိကမဟုတ်ဘူးပညာကသာလေအဓိကဖြစ်လို့မဂ္ဂင်၈ပါးအကျင့်တရားမှာမြတ်စွာဘုရားကတမ္မာဒိဋ္ဌိမှန်ကန်စွာမြင်ခြင်းဆိုတာကိုအဓိကထားအမှန်အကန်မြင်ဖို့ကပိုအရေးကြီးဒါကြောင့်မို့ဘုရား ရသော်ဘုရားကလမ်းစဉ်ချမှတ်တဲ့အခါမှာတမ္မာဒိဋ္ဌိဆိုတာကဥစွာချပြီး right understanding အမှန်ကန်နားလည်ရမယ်အမှန်ကန်နားလည်အောင်ကြိုးစားဒါဖြင့်အမှန်ကန်နားလည်ဖို့အတွက်ဘာလို့ကတမ္မာသင်္ကပ္ပ right thought မမှန်ကန်ကန်တွေးထားရမယ်မမှန်ကန်ကန်တွေးမှဘာဖြစ်လဲဆိုလူတွေကစကားပြောရင်တွေးပြီးတော့ပြောတာဖြစ်တယ်ဒါကြောင့်တမ္မာဝါစာ အမှန်တွေးပြီဆိုရင်အမှန်ပြောတတ်တယ်အမှန်ပြောပြီးရင်လှုပ်တာဖြစ်တော့ကြောင့်တမန်ကမန္တအမှန်ပြောအမှန်လှုပ်တယ်အေးတမအာဇီဝအမှန်ပြောအမှန်လှုပ်ခြင်းအဖြစ်မိမိရဲ့အသက်မွေးဝမ်းကြောင်းကိုပြုတယ်လို့ဆိုတော့တမအာဇီဝလို့ဒီလိုဖြစ်တယ်အဲ့ဒါလို့အမှန်ပြောအမှန်လှုပ်အမှန်သက်ဝေးမှုပြုတဲ့အခါမှာကြိုးစားအားထုတ်မှုကအရေးပါတယ်လို့တမ္မာဝါယမဆိုတာကြိုးစားအားထုတ်မှုမမှန်ကန်ကြိုးစား
ဒီထားဖို့ကအရေးကြီးတာဖြစ်တော့ကြောင့်ဉာဏ်ဖြစ်ဖို့အတွက်တတိဟာအရေးပါတယ်ဒါကြောင့်မို့တမ္မာတတိတဲ့မင်္ဂန်စွာအမှတ်ရမှုကအရေးကြီးမင်္ဂန်စွာအမှတ်ရမှုရုံနဲ့စိတ်တည်ငြိမ်မှုကပို့ပြီးတော့အရေးပါတာဖြစ်တော့ကြောင့်တမ္မာတမာတိတို့အားလုံးပေါင်းစပ်လိုက်တဲ့အခါကျတော့တမ္မာဒိဋ္ဌိဆိုတဲ့အမှန်မြင်မှုကိုထောက်ကူပြုတဲ့အရာကခုနှစ်ခုအဲ့ဒီခုနှစ်ခုနဲ့ မင်္ဂန်စွာနားလေခြင်းမင်္ဂန်စွာမြင်ခြင်းဆိုတဲ့တမ္မာဒိဋ္ဌိဆိုတဲ့ပညာရမြင့်မားစွာရရှိလာနိုင်အဲ့ဒီမြင့်မားတဲ့အသိပညာတစ်ခုရရှိမှအမှန်မြင်တယ်အမှန်မြင်မှအဝိဇ္ဇာကင်းစင်သွားတယ်အဝိဇ္ဇာကင်းစင်သွားတဲ့အခါကျတော့မှခုနကတဏှာလို့ဆိုတဲ့တွေ့တာမှုတွေရှော့ချတယ်အမှန်မြင်မှတွေ့တာမှုကိုရှော့ချတယ်
အေးတဏမှန်မြင်လို့တဏကိုလျှော့ချနိုင်လို့ရှိရင်ဘာအကျိုးရှိလဲတွေ့တာမှုရောသွားတာနဲ့တပြိုင်နက်တောကဆိုတဲ့ရင်ထဲကပူဆာမှုတွေဟာလည်းရောကျသွားတယ်တောကမရှိတော့ဘူးဆိုရင်စိတ်နှလုံးဟာအေးချမ်းသွားတယ်ဒါကြောင့်မို့ရဘုရားရဲ့အဆုံးအမမှာအမှန်သိအောင်ကြိုးစားမယ်အမှန်သိလို့ရှိရင်တွေ့တာမှုတွေကိုလျှော့ချနိုင်တယ်တွေ့တာမှုကိုလျှော့ချခြင်းဖြင့်တောကကို ရောပါသွားအောင်ဆောင်ရွက်နိုင်တယ်နောက်ဆုံးမှာလောဘအမှန်တိသွားလို့တဏှာကိုလုံးဝဖယ်ရှားလိုက်နိုင်ပြီဆိုလို့ရှိရင်တော့တောကဟာလုံးဝကင်းသွားပြီစိတ်နှလုံးအေးချမ်းတဲ့ထာဝရအငြိမ့်တ်ဆိုတဲ့ဒီဘဝမှာလည်းပဲစိတ်နှလုံးပူလောင်ခြင်းမရှိအေးချမ်းစွာနေနိုင်ပြီစိတ်ထက်ကြံ့ခိုင်မှုကိုရရှိသွားနိုင်တယ်စိတ်ထက်ကြံ့ခိုင်မှုခိုင်မာမှုကိုရပြီ နောက်ဘဝမှာလည်းပဲတန်တိဒုက္ခလို့ဆိုတဲ့နိဗ္ဗာန်အငြိမ့်တ်ကိုရရှိမှာဖြစ်တယ်ဒါဗုဒ္ဓမြတ်စွာဟောကြားတဲ့လမ်းစဉ်ပဲဖြစ်တယ်ကံနဲ့ဘဝလှုပ်အလုံးနဲ့လှုပ်အားကဆိုဒီမှာကိုယ်ဘဝမှာကိုယ်လှုပ်နေကြတာဟုတ်တတိထားပြီးတော့ကောင်းမြတ်တဲ့အလုပ်တွေလှုပ်မှကောင်းမြတ်တဲ့လှုပ်အားကရမှာဖြစ်တယ်နောက်ဆုံးတို့ရဲ့လှုပ်အားကဒီသာဝရငြိမ့်တဲ့နိဗ္ဗာန်သာလင်ဖြစ
ဘာသာတော်မူနိုင်ကြပါစေကုန်သတည်းမေတ္တာပွားရအောင်တတ္တဝါများစွာဘေးရန်ကွာဘေးရန်ကွာချမ်းသာကြပါစေတတ္တဝါများစွာဘေးရန်ကွာ Chanda Javazi Midai Jam Tonga Cham Yenyan Javazi Midai Jam Tonga Cham Yenyan Javazi Tessi Jamma Si Chanda Loya Sanda Pyebhase Deshi Chamma Sichanna Loya Sanda Pyebhase Polanda Dukha Pingasa Mita Pone Indu Tingama Manodara Dita Vita Pavayandu Dukha Naka Mita Pone Indu Tingama Subhambu Amitada Hu Yau Yupa Wien Vila Mene Yau Nye Shayo Bao Song Ya Jinyao Tavidhan Jume Otoong Long Song Nya Swa Tattwa Doi Manodara Di Mimya Pshu Sin Ichi Lien Di Ye Sin Ji Tien Sina Lo Di Hu Do Ye Ai Nyi Atuen Nai Tukha Benga Sa Sintao Ra Imya Chita Taya Buen Lan Chanda Tukha Di Hu Do Kupotra Chava No Di Polanda Wanda Shemyu Womong Lulia Jinu Wejo Pupwe Nya Kondi Shive Tukhanaka Liao Lide Yosha Timjang Bididi Hudo Yananudi Pavayandu Kaung Swamethwe Chang Lan Yuni Chavase Kondadi